ပစုံ300ဂရမ်သုံးထားပါတယ်။ခုံမချွတ်လဲရပါတယ်။ဒီလိုအရွယ်ပစုံဘောကြိတ်ကလေးတွေသုံးမယ်ဆိုရင်တော့ဟင်းလေးကပိုမွေးပြီးတော့စားလို့ကောင်းပါတယ်။ပြီးလို့ရှိရင်တော့အချုံမုတ်စားစနစ်နဲ့အရသာနှက်နေအောင်နေထားပြီးတော့15မိနစ်လောက်နှက်ထားပါမယ်။မကြီးသီး150ဂရမ်သုံးထားပါတယ်။ဒီမကြီးသီးလေးတွေကပေါ့နော်အခုဒီအရွယ်လေးတွေကနည်းနည်းလေးတော့ရှင်းနေပြီ။တကယ်လို့အဆင်ပြေလို့ရှိရင်တော့ဒီထက်နူးတဲ့မကြီးသီးလေးတွေသုံးပြီးတော့ပို့ကောင်းပါတယ်။ဒီထက်ရင်းတဲ့မကြီးသီးကိုသုံးလို့ရှိရင်တော့ခွန်ကြီးတွေကမမာကြီးနဲ့ငပိချက်ချက်ကတာသိပြီးတော့စားရတာအဆင်မပြေတော့ဘူးပေါ့နော်။မကြီးသီးကိုထောင်းတာပဲဖြစ်ဖြစ်ဘလန်ဒါနဲ့ချိန်တာပဲဖြစ်ဖြစ်ချိန်ထားပါမယ်။မကြီးသီးရဲ့အချင်းကိုထိမ့်မှုအတွက်ငပိစင်စာထမင်းစာဆုံးတစ်ဝက်ကိုရင်းနှီးနဲ့ဖြော်ထားပါမယ်။ချစ်သူဖြူသုံးမွားကိုဓာပြရိုက်ပြီးတော့နုံနုံဆင်းထားပါမယ်။ချစ်သူအနီလေးတွေကိုလည်းပပလေးရပါမယ်။ချစ်သူအဖြူအနီမြုပ်သီးရောင်တင်မုံတို့ကိုမြုပ်သီးထောင်းနိုင်ပါတယ်။အခုချက်တာကတော့မထောင်းဘဲနဲ့ချက်ပြထားတာဖြစ်ပါတယ်။ဒီလိုချက်တာကမြုပ်သီးထောင်းတာထက်ပိုမွေးပြီးတော့ပူစားလို့ကောင်းတယ်လို့ခံစားလို့ချက်တာဖြစ်ပါတယ်။ပြီးရင်တော့စီသက်ဖို့အတွက်မြုပ်သီးခွဲချက်ထမင်းစားစုံတစုံခွဲနဲ့မြုပ်သီးရောင်တင်မုံထမင်းစားစုံတစုံကိုလည်းအသင့်ပြင်ထားပါမယ်။ဒီနေရာမှာမိမိကအဆက်ကြိုက်လို့ရှိရင်မြုပ်သီးခွဲချက်ကိုပို့ထည့်နိုင်ပါတယ်။ဟင်းအိုးစားပြီးတော့တည်ပါမယ်။မီးပြင်းပြင်းနဲ့တည်ပါမယ်။စီငါးချက်သားလောက်ထည့်ပါမယ်။ငပိချက်ဖြစ်တဲ့အတွက်စီများလေးကောင်းလေးပါပဲ။ဒါမှအီအီလေးနဲ့စားလို့ကောင်းပါပါ။စီပူလာရင်တော့စနေမုံဓာပြရိုက်ထားတဲ့ချက်တုံဖြူနုံနုံဆင်ထားတဲ့ချက်တုံနီထည့်ပြီးတော့ဖြူအောင်တန်းလာပြီးတော့နွန်းနွန်းလေးထွေးထွေးလေးဖြစ်လာတဲ့အထိကြော်ပေးပါမယ်။ပြီးရင်တော့မြုပ်သီးရောင်တင်မုံထည့်ပါမယ်။ခွဲချမ်းလေးထည့်ပါမယ်။ဒီအချိန်မှာမီးလျှော့ပြီးတော့မြို့သီးနံလေးတွေမွေးလာတဲ့အထိကြော်ပေးပါမယ်။ဒီနေရာမှာမီးများသွားရင်ကြတော့မြို့သီးလေးတွေထူးသွားတတ်ပါတယ်။ဒါကြောင့်မလို့မြို့သီးမထန်ခင်မီးလျှော့ပြီးတော့မှမြို့သီးထည့်ပါ။ထောင်းထားတဲ့မကြီးသီးလေးနဲ့ရေပြော်ထားတဲ့ငပိစင်စာလေးတစ်ခါတည်းထည့်ပြီးတော့နံလေးအောင်မွေးပေးပါမယ်။ရရတာအတွက်ကြက်သားမုတ်ထည့်ပါမယ်။ငမရည်လေးလည်းအနည်းငယ်ပေါက်ပါမယ်။ပြန်တော့မကြီးသီးရရေးလေးတွေခမ်းတဲ့အထိမကြီးသီးနဲ့လေးတွေမွေးလာတဲ့အထိစီပြန်လာတဲ့အထိကြော်ထားပေးပါမယ်။ပြီးရင်တော့ရေအမြုပ်ထည့်ပါမယ်။ဒီနေရာမှာမကြီးသီးရရင်းရင်တော့ရေမျက်နှာထည့်ရပါမယ်။တကယ်လို့မကြီးသီးနုလည်းဆိုရင်တော့ရေအလောက်ထည့်ချင်မလို့ပါဘူး။မကြီးသီးအနူးရင်းပေါ်မူတည်ပြီးတော့ရေနဲ့အများချိန်စားပြီးတော့ထည့်ရပါမယ်။စီပြန်ပြီးတော့မကြီးသီးလေးတွေဣလာတဲ့အထိချက်ပေးရပါမယ်။ပြီးလို့ရှိရင်တော့မကြီးသီးလေးတွေကိုကြီးကြီးပေးရပါမယ်။တကယ်လို့မကြီးသီးလေးတွေကမာပြီးတော့စတောက်စတောက်ဖြစ်နေလို့ရှင်ရေထည့်ပြီးတော့ဆက်ချက်ကပါမယ်။မကြီးသီးလေးတွေနူးသွားပြီးတော့ပဲဆိုရင်တော့ပုံစံလေးတွေထည့်ပြီးတော့ပုံစံချက်လာတဲ့အထိချက်ပေးရပါမယ်။ပုံစံလေးလည်းချက်သွားပြီးညကလည်းစိတ်တိုင်းကြပြီဆိုရင်တော့မြို့သူစိတ်လေးအုပ်ပြီးတော့မြို့သူစိတ်နဲ့လေးမွေအောင်ဒီအိုးမွေပေးပါမယ်။ပြီးလို့ရှင်တော့အိုးချလို့ရပါပြီ။ဒါဆိုရင်တော့မင်းသားမိန်နဲ့ပစုံမကြီးသေးငပိချက်ကလေးတစ်ဖက်ရပါပြီ။ဒီနေရာမှာငပိစင်စာမထည့်လို့ရပါတယ်။ပစုံနေရာမှာပစုံကြောက်အသုံးပြုလို့ရပါတယ်။အားလုံးပဲဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်။အားလုံးပဲစားကောင်းကြပါစေ။